呀，哎呦啊，一年养一部估计上万的，有的啊，哎，那生要的都少的嘛，哎呀。俺们当地嘛，就少个不认识北京路，都没有的嘛，哪里？哪不着？哪没有的嘛？哎呦，比赛嘛，啊，几种把戏？啊，几种说的嘛 ，DDB。哦。哪来嘛？我们这怎么来嘛？哎哥，你这个龙卷烟嘛，别他。龙卷烟，哎，到别他了。你来外面别他了，别他了。我阿弟的买来没吃了，你这个龙卷烟嘛，别他。明老先生，摩拜金啊，就是话嘞。摩拜金耶。啊，高中说了别。你在骂高中啊？这骂还可以。哦，看明个嘞，电力部有表啦。哦，骂到了，骂到了吧？你在骂谁啊？高中的几辈？别人当地嘛，就说个不认识北京路，都没有的嘛，哪里？哪不着？哪没有位嘛？嘿。我哩，该搞哩人老贵少啊咯，对嘛？第三嘛，阿刚说阿古电脑手工 Samsung Ultra S24， AI 你变伢巴嘞，对哩。阿香港，咱们有三六六贵嘞贵，底下说是水落地摩拜机嘛哩，到小个古不要来个垃圾没差别，我可能哩伢一样贵嘞个，哎，就我一打嘛嘞，然后就过就 iPhone 嘞。牛总是的 ，iPhone model 牛总是的。iPhone 啊，十巧要不啦，十巧。哎呀，你明下子最小那个啦，也也表明明，那公司还涨价的。比如说耶，虽然嘛 ，tablet 的是的，喏 ，iPad 的是的，啊，高是的，你晒嘛哦。你们的话 ，OPPO 你得考虑下的，你别来咯。这样的，旁边路来说 ，mobile game 嘛，啊，够少的说啦，你俩比多的。哦。送啥礼物嘛啦？我只要。那我这么表，啊，看哪里看哪里。America 噶，捧回来了，哪里表来了？咦，邓爷爷，咦，哦，没 America 要你的啦，哈哈，没，我一马的，我一马的，哎，没有我就不 private jet， 出来呀，哎，哦，没啊，来过，阿那这样没路啊不，没地路呢，地路，哈，压的没表的了你，哎，哥，你这个龙卷烟嘛，别啥。你这个龙卷烟，他应该别他了。你那外面别他了，别他了。我阿弟的买的没事了，你这个龙卷烟嘛别他。哎，这个你他妈的哪么来的？搞嘛的？奶奶表骗你了。哎，你这龙卷烟嘛，你又来我应到，喏，哎，你表的弄的，我来脑拉下来拉干嘛？哎，爸妈阿们拿的，喏，哎，好比好比，他别挂哎。哦，哎，哦，我来哦。哎。老你妈变了变，给啥子苦？你记得？我刚才又过来没过瘾。本来那里啊，路里的哩。哦。没那片变了个。哦，变了。哎，阿姐你哪记得？哦，哎呦，真真没那片变了个。变了个没？你问你妈喏。好比。嘿，过瘾了。嘿，给你记得多。哎，记得。今天在干活了嘛啦？啊，今天看啦个，这里风景什么好乎？哎，过年呢，过年说呢呀，本来单地比多哎，明天拉上了。哦。哎，哎呦，印度比是，烈士比是，刚刚的路嘞，哎呦，比赛嘛，啊，几种把戏？啊，几种说的嘛 ，DDB。哦。哪来嘛？我们这怎么来嘛？嗯，多少讲没不没，好比。DDB 哟，过瘾了没呢？陪他来了，陪他来没？陪他来没？陪他来没？哈！哎，李总，脑瘫，脑瘫个，哎，脸色变青，脑松不？阿对的嘞啊！那啥事嘛，龙王不是啊，刘姐呐？啥事嘛，龙王不是的哈水？哦，这马路是嘛？阿买啥 ？Air Treasure 是的。Air Treasure，Air Treasure 是吧？过夜的路，过夜明了，上不了线的。真少用呗，哦，真少用呗，啥的咯，都不把地比了嘛的，为啥的说过夜的都么样的 evening gown 的吧的哟，啊，够拢少了呀啦，少哟少啦啦，啊，为够少啦，啊，为够啊，超少，如何呀？如何呀？如何呀？喏，啊，过，哎啦，就哎啦，你有龙华阿妈啥的嘛是，哎啦，你就完了。超少，好的，对哇，这卡的不把它比的，哎喽 ，evening gowns 的高温的，喽，少看的还是把少了呀啦。哦，哎，真嘛是。哎哎，那来过瘾的没呢？陪他来了。哦，那来陪他来，明天 TV 都弄来得了不？打钱拿来呗，打钱拿来呗。好，过瘾。耶，哈哈，没这样讲
ုံကကိုကြီးကိုကျွန်တော်ထဲတိုင်းမှာတွေ့လိုက်တယ်။ကျွန်တော်လမ်းခေါ်ကိုကြီးကမကြောက်ဘူး။ကိုကြီးကအဲ့တော့အင်းနေအကျန်းဝတ်ဖို့ဂူကြီးဆက်လာတယ်ရိုးနေတာလေအဲ့ထဲဆိတ်ရောက်တယ်လို့ sorry ပါအေးဟာနောက်မှအစ်စ်ပြမယ်ဝေးပါလာအောင်နော်ဟဲ့ကိုကြီးကိုကြီးနေဦးလေအဲ့ဘက်ကနေ TV တွေမှာဆိုကိုကြီးနေမယ်နဲ့မှတ် TV မလားမနေ့ပြန်ဆက်ဆက်လာယူမယ်တော်ရီအားရှိလို့အရင်ကြီးလို့လက်ကရှူရတော့လားတနည်းကမောရမောရဘာပြောလဲဒီမှာဘာလို့ပြောဘာလို့မပြောပါဘူးနောက်နေ့လာဝယ်မှာမလားလို့လာမှာလေတခုခုကြားလိုက်တယ်ဘာမှမပြောပါဘူးခွင့်ရတယ်ကြားလာခဲ့ဒီမှာလေကိုကြီးဝယ်တဲ့ပစ္စည်းတွေကိုလေပဲကင်းလေးတေချာထုတ်ပြီးတော့မိုဘိုင်းကြီးအိတ်လေးနဲ့တေချာထည့်ပြီးတော့ဟောကုဆောတော့ကြာโอเคโอเคတောင်းပါချစ်โอเคကျေးဇူးပဲเนาะတကယ်ဝယ်တယ်เนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တကယ်ပြန်လာတယ်เนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်အပ္ပလာမဟုတ်ဘူးဟုတ်ကဲ့ပါတော့လည်းအားပေးပါအောင်ရှင်ပါမယ်ဟုတ်ကဲ့ပါရှင်ဟိုဒီတပါတကယ်ဝယ်ဝါရနော်တက်တော့မှတန်ကောင်းလိုက်တာလေဖုန်းသားလုံးအောင်ပါနော်အာကြလိုက်တာလေဟောမသိဘူးအာကြနော်ညီမေကဘာဝယ်သွားရခင်အမလီဖုန်းကားပါမတူတာငါခုတဲ့အေးဖုန်းကားပါမတူတာငါခုတဲ့အေးဟဲ့အစ်စ်ရဟဲ့ဆွေမဟိုးဟိုးဟဲ့ရိုင်းချက်我在街上来的哎ဘာကိမဆိုလို့ရှိရင် Samsung, iPhone, Oppo, Vivo, Redmi စတဲ့ဖုန်း brand ပေါင်းများများစွာဝယ်ယူရရှိတဲ့နေရာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။နောက်ဆုံးပေါ်ဖုန်း design တွေကိုလည်းသူများတဲ့အရင်ဦးဦးဖြားဖြားကင်ပြီးတော့လက်ဆောင်တွေအများကြီးလိုချင်တယ်ဆိုရင်တက်တန်း22နှစ်ရှိပြီဖြစ်တဲ့ mobile game ကိုကြွားလန်းခဲ့ရပါခင်ဗျာ။ telephone မျိုးစုံရတာဖြစ်တဲ့အပြင်နောက်ဆုံးပေါ်လျှက်စစ်ပစ္စည်းတွေကိုလည်းဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။တယ်လီဖုန်းကိုအဟောင်းပေးအသိယူ trading အစီအစဉ်လည်းရှိပါတယ်ခင်ဗျာ။နောက်ပြီးတော့ mobile game မှာလစဉ်လတိုင်း promotion တွေရှိတာဖြစ်တဲ့အတွက်အမြန်ဆုံးကြွလန်းခဲ့ဖို့ဖိတ်ခေါ်ရစီခင်ဗျာ။